မျိုးသမီးတယောက်ဟာပေါ့အကျန်းဖက်ခံနေရတယ်ဒါဟာတမယိုးကျလူဖြစ်နေတာကိုစိတ်မကောင်းစွာတွေ့ရတယ်ပေါ့နော်တမယိုးကျဖြစ်စဉ်ဖြစ်နေတယ်ဒါဟာအကျန်းဖက်ခံနေရပါလားလို့ကိုသူတို့ကိုသူတို့အကျန်းဖက်ခံနေရတဲ့သူတွေကမသိတဲ့အထီးပေါ့နော်ဒါအကျန်းဖက်ခံနေရတယ်ဒါဟာအခွင့်အရေးကိုချိုးဖောက်ခံနေရတယ်ဒါဟာတိုင်တန်းလို့ရတယ်ဥပဒေနဲ့အညီအရေးယူလို့ရတယ်ဆိုတာကိုတောင်မှနားမလဲပဲနဲ့တမယိုးကျဖြစ်စဉ်လို့ပဲအာဒါငါတို့ကအကျန်းဖက်ခံနေရတာပဲလေအကျန်းဖက်ခံနေရမှာပေါ့ဒါဖြစ်စိုးဖြစ်စဉ်ဓမ္မတာပဲဆိုတဲ့အဆင့်မျိုးကိုပဲအားလုံးကနားလဲလက်ခံနေတာတော့စိတ်မကောင်းစွာတွေ့နေရတယ်ပေါ့နော်အဲ့တော့ဒါတွေကိုကျမတို့ပပျောက်ချင်တယ်အဲပပျောက်အောင်ဘယ်လိုဆောင်ရွက်ရမလဲဆိုတော့အတော်လေးကိုတော့လောက်ရအောင်မယ်လို့ထင်ပါတယ်ပေါ့နော်မဖြစ်လဲဆိုတော့ခုနပြောသလိုတောင်ပေါ်ဒေသတွေလည်းဖြစ်တယ်အဲနောက်ပြီးတော့ပြောရနော်ကျမတို့နယ်မြေဆိုတာ conflict နယ်မြေတွေဖြစ်တယ်ပေါ့နော် risk တွေအစီအမံဂိမ်းပေါ့နော်ဒါဆိုကျမရေးနဲ့ဆိုင်တဲ့ SIHR project ကိုကျမတို့ run နေတာပါဒါနဲ့သွားမယ်ဆိုရင်တော့မှအဲသူတို့ကဟိုကျမတို့တန်လျာတွေနဲ့ကြည့်တယ်ပေါ့နော်သူတို့လက်ခံနိုင်သလားလက်မခံနိုင်လားဒီနယ်မြေတွေဝင်ရောက်ဖို့ဆိုတာတော့မှကျမတို့တော်တော်လေးကိုယုံကြည်မှုကိုတည်ဆောက်ပြီးတော့ဝင်ရတယ်ပေါ့အဲ့တော့ဒီအကျန်းဖက်မှုတွေနဲ့ပတ်သက်လို့အဲဘ ഹു တုတ္တရတွေနဲ့ဆိုလဲသူတို့မှမရှိထားပေါ့ဒါဒီ norms တွေကိုလဲတအားလိုက်နာတယ်သူတို့ရဲ့မရှိရုံးဆွဲတွေသူတို့မပယ်နိုင်ဘူးပေါ့အဲ့တော့ဒါတွေကိုပပြောက်အောင်ဘယ်လိုဆောင်ရွက်တင့်တလဲဆိုရင်တော့တော်တော်များများပေါ့ကျမတို့ဒီ awareness တွေပေးဖို့လိုအပ်မယ်နောက်တကယ်ဖြစ်လာတဲ့ case တွေကိုလည်းကျမတို့လက်လမ်းမီတလောက်အထိကျမတို့ဟိုပါဘောနော် inform တွေရယူနိုင်ဖို့လိုတယ်ပေါ့ information တွေရယူနိုင်ရမယ်ချိတ်ဆက်ရမယ် network တွေရှိရမယ်နောက်ပြီးတော့အချိတ်ဆက်ပြီးတော့လဲသူတို့ကိုယ်တိုင်ကပူပေါင်းပါဝင်လာအောင်သူတို့ကိုယ်တိုင်တိုင်တန်းနိုင်လာအောင်သူတို့လဲကျမရုံးဝန်ဆောင်မှုတွေပေးလာပေးဟိုဘယ်လိုပြောဝန်ဆောင်မှုပေးတာကိုခံယူခြင်းလာသည်အထိကျမတို့ကဆောင်ရွက်သွားဖို့တော့လိုအပ်တယ်ပေါ့